မင်္ဂလာပါခင်ဗျာ BDV Business ကရရှိထားတဲ့ January 29ရက်နေ့နောက်ဆုံးရစီးပွားရေးသတင်းတွေနဲ့ COVID-19 သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ရက်ထွန်းလင်ပါခင်ဗျာကျောက်ဖြူအထူးစီးပွားရေးဆောင်ကိုဆက်သွယ်မဲ့15ကီလိုမီတာအရှိရှိတဲ့လမ်းမနဲ့ရံပြဲကျွန်းစိတ်ကန်းနဲ့မရေကျွန်းစိတ်ကန်းတို့ကိုဆက်သွယ်မဲ့ပေါင်ကူတရာတစ်စင်းကိုစတင်ဆောက်လုပ်သွားမယ်လို့တရုတ်အစိုးရလက်အောက်ခံ CITES ကုမ္ပဏီအုပ်စုကကြေညာထားပါတယ်။ထိုစီမံကိန်းတွေကိုဆောင်ရွက်နိုင်ဖို့ကျောက်ဖြူအထူးစီးပွားရေးဆောင်စီမံခန့်ခွဲမှုကော်မတီနဲ့စီမံကိန်းဆောင်ရွက်ခွင့်ရှိတဲ့ကျောက်ဖြူအထူးစီးပွားရေးဆောင်ရေနက်စိတ်ကန်းကုမ္ပဏီတို့ကလုပ်ငန်းဆောင်ရွက်မှုသဘောတူညီချက်ကိုချုပ်ဆိုထားပြီးဖြစ်တယ်လို့သိရပါတယ်။ရခိုင်ပြည်နယ်ကြောက်ဖြူအထူးစီးပွားရေးဆောင်မှာရေနက်စိတ်ကန်စီမံကိန်းတည်ဆောက်ဖို့ပုံဖော်မှုဒီဇိုင်းတည်ဆောက်မှုငွေကြေးထည့်ဝင်မှုလုပ်ငန်းလှည့်ပတ်မှုထိန်းသိမ်းမှုနဲ့လွှဲပြောင်းမှုဆိုင်ရာတို့ကိုအကောင့်ထဲပေါ်သွားမှာဖြစ်တယ်လို့ CITES ကုမ္ပဏီကထုတ်ပြန်ထားပါတယ်။ CITES ကုမ္ပဏီအုပ်စုအနေနဲ့ကြောက်ဖြူအထူးစီးပွားရေးဆောင်ရေနက်စိတ်ကန်ကုမ္ပဏီရဲ့ဥဆောင်အစုရှယ်ယာရှင်ဖြစ်တာကြောင့်အဆိုပါကုမ္ပဏီကိုစားစီမံကိန်းတွေကိုဆောင်ရွက်သွားဖို့ခွင့်ပြုချက်ရရှိပြီးဖြစ်တယ်လို့ကြေညာထားပါတယ်။အဆိုပါစီမံကိန်းလုပ်ငန်းတွေအတွက် CITES ကုမ္ပဏီအုပ်စုကပတ်ဝန်းကျင်တန်ရောက်မှုအကဲဖြတ်ခြင်း EIA လုပ်ငန်းစဉ်ဆိုင်ရာနယ်ပယ်အတိုင်းအတာသတ်မှတ်ခြင်းစုံစမ်းစစ်ဆေးခြင်းအစီရင်ခံစာပြုစုခြင်းစတာတွေဆောင်ရွက်ဖို့စိတ်ဝင်စားတဲ့ကုမ္ပဏီတွေကိုဖိတ်ခေါ်ထားပြီးဖေဖော်ဝါရီလ10ရက်နေ့ထက်နောက်မကျဘဲရှောက်ထားကြဖို့အတည်ပြုထားပါတယ်။ကြောက်ဖြူထူးစီးပွားရေးဆောင်ရဲ့ရေနက်စိတ်ကန်စီမံကိန်းမူပေါင်းသဘောတူညီချက်စာချုပ်ကို CITES ကုမ္ပဏီအုပ်စုနဲ့မြန်မာဆိုရတို့ကြား2018ခုနှစ်နိုဝင်ဘာလမှာချုပ်ဆိုခဲ့ကြပါတယ်။ကျောက်ဖြူရေနက်စိတ်ကန်စီမံကိန်းမူပေါင်းသဘောတူညီချက်အရအဆင့်၄ဆင့်နဲ့ဆောင်ရွက်သွားမှာဖြစ်ပြီးပထမအဆင့်ဖြစ်တင်မောကြောက်ချာရနာစခန်းစိတ်ကန်တရားနှစ်ခုကိုတည်ဆောက်ဖို့ရထားတယ်လို့သိရပါတယ်။အဆိုပါရေနက်စိတ်ကန်စီမံကိန်းကိုအမေရိကန်ဒေါ်လာ 1.3 ဘီလီယံနဲ့စတင်အကောင့်ထဲပေါ်မှာဖြစ်ပြီးအစုရှယ်ယာပိုင်ဆိုင်မှုဖြင့် CITES ကုမ္ပဏီကအစုရှယ်ယာ 80% ခန့်လုံးနဲ့မြန်မာအစိုးရက 30% ခန့်လုံးပိုင်ဆိုင်မှာလည်းဖြစ်ပါတယ်။မြန်မာဘက်ကပိုင်ဆိုင်တဲ့ရှယ်ယာတွေက 15% ခန့်လုံးကိုတော့စီမံခန့်ခွဲမှုကုမ္ပဏီကသတ်မှတ်ပေးတဲ့ကုမ္ပဏီဟာအဆိုပါအစုရှယ်ယာတွေကိုပိုင်ဆိုင်ခွင့်ရမှာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2020ပြည့်နှစ်နစ္စန်ဘိုင်းကမြန်မာနိုင်ငံကိုရောက်ရှိလာခဲ့တဲ့တရုတ်တမရရှိချင်းဖြစ်ရဲ့ခီးစင်မှာလည်းကြောက်ဖြူဒူးစီးပွားရေးဆောင်ရေနက်စိတ်ကန်းဆိုင်ရာအစုရှယ်ယာတွေနဲ့ပတ်သက်တဲ့သဘောတူညီချက်ကိုဒေါက်ဆန်းစုကြည်နဲ့တမရရှိတို့လက်မှတ်ရေးထိုးခဲ့ကြပြီးတရုတ်နိုင်ငံကဆောင်ရွက်နေတဲ့ရုံးဝန်းတစ်ခုလမ်းကြောင်းတစ်ခု OBOR စီမံကိန်းရဲ့အဓိကကျတဲ့စီမံကိန်းဖြစ်ပြီးအဆိုပါအထူးစီးပွားရေးဆောင်အတွင်းမှာရေနက်စိတ်ကန်းဆက်မှုဆောင်တဲ့အင်အားစီမံကိန်းတို့ပါဝင်တယ်လို့သိရပါတယ်မြန်မာနိုင်ငံရဲ့လျှက်စစ်နဲ့စွန့်ရင်ကဏ္ဍတို့ဟာပြည်ရင်းပြည်ပရင်းနှီးမြုပ်နှံသူတွေအပေါ်ဆွဲဆောင်နိုင်စွမ်းရှိတဲ့ကဏ္ဍတွေဖြစ်တယ်လို့လျှက်စစ်နဲ့စွန့်ရင်ဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးဝင်းခိုင်ကပြောပါတယ်။ဇန်နဝါရီလ25ရက်နေ့ကပြုလုပ်ခဲ့တဲ့မြန်မာနိုင်ငံရေနံနဲ့တဘာဝတောင်းွေဝန်ဆောင်မှုတင် MOGSS ရဲ့နှစ်ပတ်လည်အစည်းအဝေးမှာဗီဒီယိုမက်ဆေ့ချ်ပေးပို့အမှာစကားပြောကြားစဉ်အထက်ပါတိုင်းထည့်သွင်းပြောကြားခဲ့တာဖြစ်ပြီးMOGSS အနေနဲ့အနာကက်ရေနံနဲ့တဘာဝဓာတ်ငွေ့ကဏ္ဍအခက်အခဲနဲ့စိန်ခေါ်မှုတွေကိုလိုင်လျောညှိထွေမှုရှိအောင်ပြင်ဆင်ဆောင်ရွက်ထားဖို့လိုအပ်တယ်လို့အတိအပြေပြောကြားခဲ့ပါတယ်။လက်ရှိမှာဝန်ကြီးဌာနအနေနဲ့ကုန်းတွင်းနဲ့ကမ်းလွန်လောက်ကွက်တွေမှာတွင်းသစ်တူဖော်ရေးလုပ်ငန်းတွေဆောင်ရွက်နေပြီးမြန်မာရေနံနဲ့တဘာဝဓာတ်ငွေ့လုပ်ငန်း MOG ကအကျိုးတူပူးပေါင်းဆောင်ရွက်နေတဲ့ A6 A3 M9 နဲ့ M3 ကမ်းလွန်လောက်ကွက်တွေဟာလည်းရေနံဝန်ဆောင်မှုလုပ်ငန်းများအတွက်အလုပ်ကိုင်ခွင့်လန်းတွေပိုမိုရရှိနေတယ်လို့ဝင်ကြီးဦးဝင်းခိုင်ကဆိုပါတယ်။နောက်မှလည်းကုန်းတွင်းနဲ့ကမ်းလွန်ပိုင်လိုင်းတည်ဆောက်ရေးလုပ်ငန်းသစ်တွေအကောင့်ထဲပေါ်လာမှာဖြစ်တာကြောင့်လုပ်ငန်းခွင့်လန်းတွေပုံမပွင့်လင်းလာမယ်လို့ထပ်လောင်းပြောကြားခဲ့ပါတယ်။ဒါအပြင် COVID-19 ကပ်ရောဂါဖြစ်ပေါ်မှုကြောင့်အနာဂတ်ကာလမှာရေနံနဲ့တဘာဝတန့်ွေလုပ်ငန်းဟာကြိုတင်ခံမှန်းလို့မရနိုင်တဲ့အပြောင်းလဲတွေရှိလာနိုင်မှာဖြစ်ပြီးနည်းပညာသစ်တွေရဲ့ပြိုင်ဆိုင်မှုရာသီဥတုပြောင်းလဲခြင်းနဲ့တဘာဝပတ်ဝန်းကျင်ပေါ်အကျိုးသက်ရောက်မှုတွေကိုလည်းကြုံတွေ့လာရမှာဖြစ်တယ်လို့လုပ်ငန်းရှင်တွေကတီးပေးပြောကြားခဲ့ပါတယ်။လက်ရှိမှာဝင်ကြီးဌာနအနေနဲ့တနင်္ဂနွေလရဲ့အိမ်တော်စု58ရာခိုင်နှုန်းကိုလျက်စစ်ဓာအားဖြန့်ဖြူးပေးထားနိုင်ပြီး2020-2021ခုနှစ်မှာတနင်္ဂနွေလရဲ့55ရာခိုင်နှုန်း2025ခုနှစ်မှာ85ရာခိုင်နှုန်းနဲ့2030ခုနှစ်မှာ100ရာခိုင်နှုန်းနိုင်ငံတော်ဓာအားစနစ်ကနေလျက်စစ်ဓာအားဖြန့်ဖြူးပေးနိုင်ရေးကဝင်ကြီးဌာနရဲ့အဓိကရည်မှန်းချက်ဖြစ်တယ်လို့ဝင်ကြီးဦးဝင်းခိုင်ကပြောကြားထားပါတယ်။လက်ရှိမြန်မာနိုင်ငံမှာလျက်စစ်ဓာအားထုတ်လုပ်မှုအနေနဲ့စက်တက်စင်အင်အား1118မဂါဝတ်ထိရှိပြီးရေအားက40ရာခိုင်နှုန်း၊နေအောင်ကြီးစွမ်းအင်က14ရာခိုင်နှုန်း၊ပြည်ရင်းထုတ်တဘာဝဓာတ်ငွေ့က34ရာခိုင်နှုန်းနဲ့ LNG က17ရာခိုင်နှုန်းခန့်ပါဝင်နေတာကြောင့်ပြန်လည်ဖြည့်ပြုံးမဲ့စွမ်းအင်အသုံးပြုမှုက54ရာခိုင်နှုန်းနဲ့တန်ရှင်းတဲ့စွမ်းအင်အသုံးပြုမှုကတန်ရှင်းတဲ့စွမ်းအင်အသုံးပြုမှုက45ရာခိုင်နှုန်းခန့်ရှိတယ်လို့လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်ခင်ဗျာ။
ပြည်တွင်းမှာတခြားစိနှုံတွေမြင့်တက်နေပြီးဝယ်လိုအားများနေတယ်လို့မြန်မာနိုင်ငံတခြားနယ်ကြံထွက်ပစ္စည်းလုပ်ငန်းရှင်များတင်ဒုတိယဥက္ကဋ္ဌဦးဝင်းထေက BTV Business ကိုပြောပါတယ်ပြည်ပကတင်သွင်းနေတဲ့တခြားတွေဟာစိနှုံမြင့်တက်နေပြီးဝင်ရောက်မှုနှဲပနေတဲ့အတွက်ကြောင့်ပြည်တွင်းတခြားဝယ်ယူမှုများပြားလာချိန်မှာဈေးကောင်းရရှိနေတာပဲဖြစ်ပါတယ်မြန်မာတခြားတွေဟာတခြားနိုင်ငံတွေနဲ့နှိုင်းယှဉ်မယ်ဆိုရင်ဈေးနှုံသက်သာတဲ့အပြင်တရုတ်နဲ့ BNN နိုင်ငံတွေကလည်းသူတို့ရဲ့လိုအပ်ချက်တွေကြောင့်ဝယ်ယူမှုတွေများပြားလျက်ရှိပါတယ်ဒါပေမဲ့ဈေးနှုံကန့်ညင်မှုရှိတဲ့အတွက်ရောင်းချနိုင်မှုနှဲပနေသေးတယ်လို့ဦးဝင်းထေကဆိုပါတယ်လက်ရှိမှာတခြားဈေးကောင်းရရှိနေပေမဲ့ကြမ်းစိုက်ပျိုးမှုယုံနေနေပြီးတောင်သူတွေအနေနဲ့အခြားသီးနှံတွေကိုပြောင်းလဲစိုက်ပျိုးလာတာတွေကြောင့်လာမယ့်နှစ်တွေမှာကြမ်းစိုက်ပျိုးမှုယုံနေသွားနိုင်တယ်လို့သိရပါတယ်လက်ရှိမှာတက်ဆေးနဲ့ရောင်းချနေတဲ့တခြားဆက်လုပ်ငန်းရှင်တွေအနေနဲ့ကြမ်းစိုက်တောင်သူတွေကိုထပ်ဆောင်ကြံဖို့ပြန်လဲပေးဆောင်မှသာကြမ်းစိုက်ဧကယုံနေတာကိုကာကွယ်နိုင်မယ်လို့ဦးဝင်းထေက BTV Business ကိုအခုလိုပဲပြောဆိုထားပါတယ်ဒီဈေးနဲ့တွေ့နေတော့ကျက်ကြည့်ပါဦး။ဟောပါဘုရားတော်တော့တက်သွားတော့နော်တေးတာ။ပါတင်ပူကတော့အသိဉာဏ်ရှိပါတယ်ရှိရဲ့ဆိုတာကမာယီပူကတော့ဆိုတော့ဈေးနှုန်းပေါ်ပေါ်မာယီပူရောဟောလည်းမာယီရဲ့ဥစ္စာတွေပေါ်နော်စာရင်းဦးလေးရောများပါတယ်လာပါတယ်သို့တော်လည်းဈေးနှုန်းတိုက်ယူမှုကိုကုန်ပစ္စည်းရဲ့အရေးအတွက်ဆိုအဲ့လိုမျိုးရပြီးတဲ့ခါကျတော့အကုန်လုံးတော့လမ်းစားနိုင်မှုရှိသေးတယ်ပေါ့နော်။အဲဒါကြီးကြောင်ရတယ်လို့ပြန်ပါလေတဲ့နေတာဖြစ်ပါတယ်။ဒီနေ့တော့သူလည်းသူ့ကိုကြားပြီးသားပို့နေပါတယ်။ဒီနေ့ကတော့ဒါနိုင်ငံပြည်ပြည်နဲ့သူတို့ကတော့လည်းသူတို့လိုအပ်ချက်ပေါ့နော်။သူတို့နိုင်ငံရဲ့ပုံလုံးရောကျွန်တော်တို့နိုင်ငံရဲ့လာပါတယ်။ဒီနေ့လည်းသူတို့ရဲ့လိုအပ်ချက်ကသူတို့ပြည်ပြည်လွယ်နေတဲ့အနေအားလို့သူတို့ရှိတာပေါ့။အဲ့ဒါကတော့တောင်းနဲ့လာတာပေါ့နော်။ဒီနေ့တော့ကျွန်တော်တို့ကသူတို့နိုင်ငံတစ်ခုပဲဒီလိုရောက်ကြနိုင်တယ်။အခုတော့အဲဒီနိုင်ငံကကျွန်တော်တို့ကဒီလိုရောက်ကြနိုင်တာလည်းဒီလိုအဲ့ဒါကလည်းကျွန်တော်တို့ရဲ့ဇာတိကတာအိမ်နိုင်ငံနိုင်ငံတွေဒီနေ့လေးနိုင်ငံနေပြီအဲ့ဒါလည်းပါတာဟုတ်တယ်လေသူကဒီတားနိုင်ငံကနေပြင်းလို့ဒီနေ့တော့မှမြင်ပါပေါ့နော်မြင်တော့ကျွန်တော်တို့ပြည်ရေးကြားကဒီလိုနေရတဲ့ပြည်ရေးကြားကိုလည်းဟိုလုပ်ငန်းကြီးတော်များများကဝယ်သုံးကြလာတာပေါ့နော်ဒါတို့ကတော့သူဟာလားပြည်ရေးကြားရတယ်တဲ့ဒီကိုပြင်ပြင်ပင်ပင်လာတဲ့အတွက်ဒီဒီကိုပြင်ပြင်လာတဲ့ဒီလိုသားရဲ့ဒီပြရလဲပြင်လာတာကပါတာပေါ့အဲ့ဒါကြောင့်မို့လဲဟိုပြင်းလေးလုပ်ငန်းရှင်တွေကဒီသားကားတွေပြင်းနေတာဒီလေးကဒီသားကိုသိကြတယ်ကျန်ဆိုတော့ကတော့သူကခါဆိုင်ပြီးတနစ်ဆောင်တဲ့ပြင်းနေဖြစ်နေရောနော်အဲ့တော့အရင်နှစ်ကဆန်လေးလုံးမကောင်းတဲ့တဲ့အရင်ကဒီနှစ်ပြန်ဆန်ဒီနှစ်ကကျွန်တော်တို့ကကျန်သေးကိုမှမေးတော့လဲတော့မပြေးနိုင်လေဘူးအဲ့ဒီကျန်တော်မူကဒီသာဒီကျန်ဆိုင်ကတာကမ်းနဲ့ကြောင်းရဲ့ဆက်ပြီးတော့အမှန်ကြီးပဲဒီပေါ့နော်အဲ့လိုကြောင်းသွားတဲ့ဆိုရင်ကျန်ဆိုင်ကတာရော့သွားတာအဲ့လိုပဲအလားတူပဲလာမယ့်နှစ်လည်းရော့နိုင်သေးတယ်ဘာလို့လဲဆိုတော့ဒီနှစ်လည်းကျွန်တော်တို့ကနှစ်စမှာဒီကြားရည်မကောင်းတဲ့ဆိုရင်ကျန်သေးကို၄000နဲ့၄000နဲ့အောင်ပေးဟန်ခဲ့တယ်အဲ့ဒါမျိုးအခုချိန်မှာကျွန်တော်တို့တိုက်တွန်းနေရတာတော့ဒီဟာကိုပြန်သေးကိုပြန်ရပြီးအစီအလေတော့မှာပေါ့နော်ဆက်ဆောင်ပေးကြဖို့ပေါ့ကြားရည်တွေလုပ်ငန်းရှင်တွေတော့တိုက်တွန်းထားပါတယ်ဒဇန်ကို၄000နဲ့ဖြတ်ထားတာပေါ့နော်ဖြတ်ပြီးမဲ့လည်းသူကြားရည်လုပ်ငန်းကြီးကြတယ်ဒါကြီးကဖြတ်ပါလိမ့်မယ်ကြောက်ဝယ်သေးမှာတော့ဒဇန်၄000ဖြစ်နေပေါ့နော်၄000ဆိုတော့ကိုယ်ကြားရောင်းလေးကအရင်က၄000ဆိုရင်ကျွန်တော်တို့180လောက်ပဲဒါ180လောက်တော့စက်မှတ်ထားတဲ့ဈေးပေါ့အခုကြားတဲ့ဘက်ကတစ်ထောင်လောက်ပါလိဆိုတော့ကျန်သေးနှုန်းကိုတိုးပေးခြင်းနဲ့မဟုတ်လားအဲ့လိုမျိုးပါအဲ့ဒါကြောင့်လို့နောက်နှစ်မှာကျန်စိုက်ဧကတိုးတက်လာရောကြမှာတော့ကျန်သေးကိုအခု၄000ပေးတဲ့ဆိုရင်၄000တစ်ထောင်နှစ်ထောင်တစ်ထောင်တရားလို့တစ်ထောင်နှစ်ထောင်အဲ့လိုမျိုးပေါ့နော်ဆက်ကောင်းပေးမှုဆိုတာအဲ့ဒါပဲနော်အဲ့လိုတော့ဆန်းမှန်းမှုပြရရင်သူ့ရဲ့လက်ရှိဈေးနှုန်းကတော့ဈေးတရားရောပြန်ကသူတို့ထင်တော့မဆက်ဘူးပေါ့နော်ရာသီဥတုပြန်ရောပြန်ဆက်လို့လည်းကြာလာတယ်အောက်ဆိုင်ကရရတဲ့သူတို့ဒီဝါတာမသိဘူးပါတို့ရင်ပြန်နေကြတာအဲ့ဒါပြီးပါပဲအဲ့ကြောင့်မို့လဲဒီသားကြီးကမသိမှလည်းရုပ်တိလေးဖြစ်တာလည်းရှိပါတယ်နော်အဲ့လိုမျိုးအခြေအနေကြီးတော့ဖြစ်နေတာအဲ့တော့ဟိုဘလောက်ပို့မယ်ဘလောက်ဟိုအလုပ်ကျင်းရမယ်ဆိုတာမျိုးတော့ဘာမှမခံနိုင်နိုင်ဘူးပါတော့မုံပြင်းနဲ့ရေလုံငန်းခန္ဓာမှာရေထွက်ကုန်တွေကိုအစင်မြင့်တင်နိုင်မှုအတွက်ပြည်တွင်းပြည်ပရင်းနှီးမြှုပ်နှံသူတွေကိုဖိတ်ခေါ်နေတယ်လို့မုံပြင်းနယ်ငါးလုံငန်းရှင်များအတင်းထံကသိရှိရပါတယ်။မုံပြင်းနယ်ကနေနှစ်စဉ်ရေထွက်ကုန်တန်ချိန်တသိန်းကနေနှစ်သိန်းကြားထွက်ရှိနေပြီးတရုတ်နိုင်ငံကိုအဓိကအားထားပြီးတင်ပို့နေရတာလည်းဖြစ်ပါတယ်။ငါးစီတူဘူးဆက်ယုံအစာချက်ဆက်ယုံနဲ့အေးခန်းဆက်ယုံတွေအတွက်ရင်းနှီးမြှုပ်နှံမဲ့သူတွေကိုဖိတ်ခေါ်တာဖြစ်ပြီးလိုအပ်တဲ့ကုန်ကျစရိတ်တွေကိုပံ့ပိုးပေးမှာဖြစ်တယ်လို့မုံပြင်းနယ်ငါးလုံငန်းရှင်တင်ဥက္ကဋ္ဌဦးမြင့်ဆိုကပြောပါတယ်။လက်ရှိမှာတော့လာရောက်ရင်းနှီးမြှုပ်နှံမှုအတွက်
ွက်ကမ်းလှမ်းမှုတွေဖိတ်ခေါ်ထားတာကြပြီးဆိုပေမဲ့ဒီအပေါ်မှာအစိုးရအနေနဲ့ပူးပေါင်းပေးနိုင်ဖို့အတွက်လည်းလိုအပ်တယ်လို့ဦးမြင့်စိုးကအခုလိုပဲပြောပြထားပါတယ်အဲ့ဒီတော့ကနကဖွက်လို့ရောငားတွေရောနော်ဟိုအစင်းကြီးဟိုမငားပြေလို့ဘူးလို့အဲ့လိုအဲ့လိုကတော့ဟိုနိုင်ငံသားလာပြီးအေးကန်းစားထောင်ပြီးတော့လာလွတ်တာတော့နောက်တော့ဒီငားပန်းကလေးရစက်ယုံနေလာပြီးတော့လာလွတ်လာဖွက်ပြီးပါတော့အဲ့လာတော့ကပိတ်ထွက်တာညာပိတ်ထွက်သွားတာဟိုကျွန်တော်တော့ဟိုဒိန်းမီဒီယာကျွန်တော်ပြောတာတော့ရှိတယ်ငါတီးရောက်တော့ဖွက်တာရှိပြီခင်ဗျာဒီပေါ်မှာကျွန်တော်တော့အဲ့ပေါ်မှာငါဖွက်ရဖွက်လို့ဆိုတော့ပိတ်ထွက်တာပဲအမှမြန်မာနိုင်ငံကတော့ပြောတာကတော့တိုင်းပြည်အားလုံးပြတ်ပါသွားကြည့်တော့လားဆိုတော့ဟိုအခုဘာမှအခုလည်းဘာမှတူကြမတူကြသေးပါဘူးခင်ဗျာကျွန်တော်တို့ကတော့ဟိုဒီဟိုနိုင်ငံတော်အစိုးရကဘယ်လိုလုပ်ပေးပါလဲပေါ့ဒါကိုကျွန်တော်တို့နေတဲ့ကျွန်တော်တို့ဖိတ်ခေါ်တာကဟိုငါလုပ်ငန်းကဏ္ဍဆိုတော့ငါနဲ့ပတ်သက်တာပေါ့ဒါအတော့စက်ယုံတို့အဲ့ဒီဟိုငါစစ်စစ်ကူစက်ယုံတို့ဒီငါငါမကြီးရတခါစစ်စစ်စက်ယုံတို့အဲ့ဒါတွေကိုလာပြီးတော့ကောင်းတော့ပေါ့ကျွန်တော်တို့ဒီကောင်တခြားတိုင်းတူတူပါတော့ဒီမကွာမကွာမမမကွာကြပါဘူးအဲ့ဒီငါဟိုယနေ့မျိုးလာဖို့လာဖို့ဆိုတော့ကျွန်တော်တို့ကတော့ဒီလာလိုက်တော့ကျွန်တော်အားပါကြပေါ့အားပါကြအများကြီးပေါ့တော့ငါတို့ကလည်းမဖြစ်လို့တက်နိုင်တော့ဘူးသူကငါ့ကိုကျွန်တော်တို့ကဒီမမောရမယ်ဒီအဖြစ်တော့တော့ဒီမမောရမယ်ငါပါပြည့်ရောငါပါငါပါကြီးရဆက်ရောလာပါအောင်ကျွန်တော်ဒီမမောနဲ့ဝယ်ရမယ်အဲအဲ့လိုမျိုးဟာကျွန်တော်အားပါကြအများကြီးပြတော့အောင်အဲ့လိုအဲ့လိုကျွန်တော်တို့ကဖိတ်ပေါ်နေတာငါပြီးတော့လာပြီးရင်းနှီးမှပြည့်စည်နေတာပေါ့အဲ့လိုမျိုးဖိတ်ပေါ်တာအော်တော့ဒီမမောကကျွန်တော်တို့ကတော့တို့လိုတဲ့ကုန်ညာတွေကိုကျွန်တော်တို့ကတော့ဟိုပုံမှန်ဒီဟိုဒေတာဖတ်တဲ့ပေါက်ကြီးနဲ့ဖောက်ဆိုဈေးပေးမယ်တို့ဈေးကုန်ကောင်ကျော်ရစ်တော့အဖြစ်ကျွန်တော်တို့ဒီဘောနဲ့တန်ရိုးရမယ်အဲ့လိုမျိုးတွေပေါ့စီစဉ်ရဆိုတော့ကျွန်တော်တို့အဲ့လိုပြောင်းမလာတော့ကျွန်တော်တို့ကောင်းတော့ပေါ့အဲ့လိုကအဆက်ချဲကငါတို့ကတော့ဆက်ချဲဆိုတာကဘာကဖြစ်ဆိုတော့အခုဈေးကွက်ပေါ့ဈေးကွက်လေးပဲဆက်ချဲတယ်ပေါ့နော်ဈေးကွက်ဆက်ချဲဆိုတာအခုကကျွန်တော်တို့နိုင်ငံခြားပို့လို့ရတဲ့ငားတွေအတူတူမူပြင်းရတဲ့ငားတွေကဟိုမူပြင်းအေးရဆက်ရပြည့်ဆက်ရအေးရဆက်ရတရုတ်ကအကွေပို့နေတာတရုတ်ပို့တရုတ်ကအဝယ်ဖိတ်ထားတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ကဒီပုံမဲ့ပုံမဲ့ညင်းလို့တော့တရားသူတို့ပြည်ရစေပြေးတာတရားပြေးတော့ကျွန်တော်တို့ရတာနိုင်ငံတော်ကလိုပဲဒီလိုကြီးပုံစံမျိုးလုပ်ပြီးရင်တော့ဟိုဒီလိုလိုတတ်မှပြီးတော့ပုံလေးသေးပေါ့ဒီလိုရမှာပေါ့အဲ့လိုမျိုးပေါ့တန်ကျေရအနည်းဆုံးတစ်ပိတ်နှစ်ပိတ်ရတယ်ဆိုတော့တစ်ပိတ်ကြောင်းတော့ပြောပေါ့ငါတန်ကျေဒီလိုမျိုးတော့ကန်ဒီကြောင်းဝဲထားတာကတန်ကျေရအခမ်းမှာပေါ့နော်ကျွန်တော်ဒီလာပြစ်ချက်လို့ဆိုရင်နားလုံးအောင်ပြစ်ချက်အောင်ပြောမယ်ကျွန်တော်ကအခမ်းမှာလို့ရတနင်္သာရီပင်လယ်ပြင်ထဲမှာငါးလုပ်ငန်းဦးစီးဌာနကခွင့်ပြုထားတဲ့ငါးဖမ်းပိုက်ကွက်တွေထက်ကျော်လွန်ပြီးတရားမဝင်ငါးဖမ်းပိုက်တွေအသုံးပြုဖမ်းဆီးနေတာကြောင့်ရေတရန်စာတတွေဆုံးရှုံးလာတယ်လို့ကန်နီရေလုပ်ငန်းရှင်များတင်ရဲ့တာဝန်ရှိသူကပြောပါတယ်ကန်နီငါးဖမ်းလေတွေအနေနဲ့ယခုနှစ်တည်းမှာငါးဖမ်းဆီးရရှိမှုကြာဆင်းနေပြီးငါးမျိုးစိတ်တချို့ဟာလည်းတနည်းတစ်တနည်းပျောက်ကွယ်လူနီးပါးဖြစ်နေပြီလို့လည်းသူကဆိုပါတယ်အခုလက်ရှိကြုံလာတော့နည်းနည်းသုံးနည်းရှိပြီပေါ့အဓိကကြုံလာရဲ့အကြောင်းရင်းတွေကလည်းခုနဟိုတရမဝင်ဟိုပိုက်ကွက်အသေးတွေနဲ့ဖမ်းလို့အဲ့လိုပဲဆောက်ပါလာတယ်ထင်တယ်အခုလက်ရှိကျွန်တော်အမြင်အရတော့ဘောင်းကြီးဟိုရန်ကုန်အခေါ်ရင်ငကုန်းညွတ်ဘောင်းကြီးပြီးတော့ကလာလီဘိတ်အခေါ်ကလာလီဟိုဒဝဲတွေခေါ်တော့ဘတ်လော်ရန်ကုန်အခေါ်ငပလွေအဲငါးတွေကတော်တော်ကိုဆောက်ပါလာပြီဟိုအခုလက်ရှိပဲလဲပြေထွက်တော့အခုလောလောဆယ်ကတော့ရတိဥဒုဆိုးရွားလာတာတော့ကျွန်တော်လေးတွေမှာအလုံးမလုံးနိုင်တာရှိရယ်ဟိုခုတို့ရယ်ကန်းဝင်ပြီးတော့ဟိုခုန်နှနေရတာပေါ့ရတိဥရောကလည်းပြင်းတယ်နည်းနည်းပေါ်ပေါ်ရတိဥရညိုက်တာနဲ့ထွက်ပြန်တော့လဲငါပေါ်ငါသားတွေကလည်းနည်းနည်းဆားလာတယ်တရားမဝင်ငါဖမ်းပိုက်ကွက်တွေကိုအုံပြုနေတဲ့သူတွေကအုပ်စုဖွဲ့ပြီးပင်လယ်ပြင်ထဲမှာငါဖမ်းဆီးနေတဲ့အတွက်ကန်းဒီရေလုံသားလှေငယ်တွေအနေနဲ့လည်းအခက်အခဲတွေဖြစ်ပေါ်နေကြတယ်လို့ပြောပါတယ်ခါခါတော့ပေါ့ရှေကိုအပေါ့သူတို့ဖခိုက်မြော်တော့သူတို့သူတို့ဆွဲမတော့သူတို့ဆွဲခိုက်ဆွဲတယ်ပြီးကြောတို့ပယ်ရတော့ပယ်တော့နေဝေးရမယ်အစီရတော့ပြုတ်တာရောက်တရတာရှေပေါ့မတော်ပြေတိုင်းရဲ့ပဲအခုလိုဖြစ်စဉ်တွေကြောင့်ကန်ဒီရေလုံငန်းရှင်တွေဟာလည်းယခုနှစ်မှာငါဖန်စီရမှုနေပါလာတာနဲ့အတူ COVID-19 ကူးစက်ရောဂါကြောင့်နေဆက်ကိတ်တွေပိတ်ထားရတဲ့အတွက်လုံငန်းရှင်တွေမှာအရှုံးပေါ်ပြီးလှေတွေကိုရနာထားရတယ်လို့ဆိုပါတယ်ဟိုဒီလောထမ်းမှာရောက်တီဦးရောလည်းပေါပြန်တယ်တငောကြီးပို့တောင်းငောလည်းပဲလက်ရှိဒီရောက်တီလက်ကျော်အစီလေးရောက်တီလက်ကျော်ရှော့ပေါသွားတယ်အဲရှော့ပေါသွားဆိုတော့အဲ့တော့တော်တော်များများလည်းပဲသူလူဇီးလေးဆုပ်ကြောတယ်နောက်ကြောင်မှအနေထွက်လေတာတဝင်းတော့ရှိရခင်ဗျာခုလောက်ခဲတဲ့ကျွန်တော်တို့ကိုဘင်းကောက်တော့အစော်တဲ့နေပြောဟောကျွန်တော်တို့ပူပြီးဟောရေလိုတော့လည်းမပူပြီးထိခိုင်းတယ်မပြေဆိုဈေးကွင်းလေးရောလမ်းကြောင်းလေးရောလည်းမရှိတော့ဘူးငောက်အဝဲတိုက်လေးရောလည်းပဲသူလူဝဲလို့မရတော့ဘူးဟိုအရင်တော့ဟိုမဟို2000တန်တယ်ဟုတ်ကိုဘော1000လောက်ပဲပူရတယ်
เออเดี๋ยวเราดีก็จะน้องยีโลต้อนี่หมดเลยจะรอก็ลียีโลต้อนี่ลีต้อนี่เสียลีต้อนี่ไปอยู่ในแต่ผู้จะน้องรู้มั้ยเสียสกอเนี่ยหัวอะไรมั้ยจะน้องรู้ไปเช่นนี้มั้งก็มีบุคคลมั้ยได้เข้าได้ครับဒါကြောင့်ငါလုပ်ငန်းဦးစီးဌာနအနေနဲ့တရားမဝင်ငါးဖန်ပိုက်တွေနဲ့ဖန်ဆီးနေတဲ့ငါးဖန်လေကြီးတွေကိုထိရောက်တဲ့အရေးယူမှုတွေပြုလုပ်ပေးဖို့ကိုလိုလားနေကြတာပါ။ဒါအပြင်နိုင်ငံတော်အနေနဲ့လည်းမြန်မာရေထွက်ကုန်တွေကိုတန်မိုးမြင့်ထုတ်ကုန်ဖြစ်ဈေးကောင်းရရှိဖို့ကိုဒေတာရင်းငါးလေးလံဈေးကိုဖော်ဆောင်ပေးဖို့လိုလားနေကြပါတယ်။ဖေကျူးစုထဲမှာကန်ဒီငါးဖန်လေစီရေ3000ကျော်ရှိနေပြီးကန်ဒီရေလိုသားဥယျာဉ်မှာလည်းတောင်းတဲ့ချီရှိနေတယ်လို့သိရပါတယ်။PDV Business ကတင်ဆက်ပေးခဲ့တဲ့သတင်းတွေကိုကြည့်ရှုခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်။နောက်ဆုံးရစီးပွားရေးသတင်းတွေနဲ့ COVID-19 သတင်းတွေကို PDV Business Facebook စာမျက်နှာ PDV Business YouTube နဲ့ www.pdvbusiness.com တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။မြန်မာပြည်သူပြည်သားအပေါင်းကိုရိုနာဗိုင်းရပ်စ်ကဆိုးမှအမြန်ဆုံးလွတ်မြောက်ကြပါစေကြောင်းဆုတောင်းပေးလိုက်ရပါတယ်ခင်ဗျာ။